Si jama si chana yue Loya sanda biwa si jang kamu mingala Pshiba si ya alunga Pya miyasong yerna Daya miyasong yerna Tangga miyasong yerna Yerna miyatoma doa โยติญญะนุเลสุโมยิสิกขุปุโสภูมิโยมันยอกระโจจะตอตะกิสะกาโรปะนามะกุตุสีรณะพะยาโตจองยะนี้ขามะสะยิตะสีจินจัมมาจินขออัปปละปิวะจินญะปัญญาจีจินสาสินโตกัญญุชันตะเมงคลาบังนุนิปิสุญญะปิลิเนกันยอกจองตระกองนุอิจินเตยาอิจินจันโจกงอาทุไนญะกงนิภิเม ทุกขขันติชุญญะยามะญะไนบันโตเลมยันซอสาโกสีโกงะเมหมอปุญญะไนญะบาสีอะหังปันติปิตระณีนะตะหาเอสะทีลังเอสะทีลังกัมมัญญะสามิกัมมัญญะสามิอนุกหังกัตตวาอนุกหังกัตตวาทีลันติฐะ เมบันติเมบันติทุติยัมปิทุติยัมปิอหัมปันติอหัมปันติปิตรณีนะทหาปิตรณีนะทหาเอสะทีลังเอสะทีลังกัมมัญญะสามิกัมมัญญะสามิอนุกหังกัตตวาอนุกหังกัตตวาทีลันติฐะทีลันติฐะเมบันติเมบันติทัตติยัมปิ อัมบันติปิตรณีนะตะหาปิสะทีลังเอสะทีลังธัมมัญญะสามิธัมมัญญะสามิอนุกหังกัตตวาอนุกหังกัตตวาทีลันติฐะทีลันติฐะเมบันติเมบันติยะมหาวรามิตันวะดีฐะ โมตัตตะภะคะวะโตอะระหะโตตัมมาตัมมุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาตัมมุทธัสสะนะโมตัตตะภะคะวะโตอะระหะโตตัมมาตัมมุทธัสสะโพธันตระณังกิสสามิ ธัมมันตระณังกิสสามิตังกันตระณังกิสสามิ Tadiyambi Bodhantaranangisami, Tadiyambi Dhammantaranangisami, Tadiyambi Dhangantaranangisami. Tadiyambi Bodhantaranangisami, Tadiyambi Dhammantaranangisami, Tadiyambi Dhangantaranangisami. Taranakamanam Paripounam. Anadi pada wirani dekhavaran tamadi yami. Anadi pada wirani dekhavaran tamadi yami. Kami tu mesasara wirani dekhavaran tamadi yami. Uttawada viramni tekhavaran tamadiyami. Turamiraya misa pamadatthana viramni tekhavaran tamadiyami. Tidrani nataha. Pinsa tilan daman darugan gadawa abamadi na tambadita.
ตาดนาดอนเนี่ยเนี่ยท้องอาญาชอบเสร็จเนี่ยก็จะตะกริดท้องตัวอย่างคนนั้นกูเนี่ยตรีจุลาสามเสียเนี่ยท้องสักคนนักกูเนี่ยสัตย์เป็นบาลละต้องเสียมันได้ดีตาจีใช้ตาสามอยู่เนี่ยเชิญบุ๋มเองสุดอมจีมีสวาพยา ปรุงด้วยเส้นจำบาพิโลอัติเชื่อมโยงเป็นสุรบิยมีสัพพยาปุระปุสนียาปวยรูจูธรรมปุสาทุนธรรมะตเป็นขันนาไหนมันเรียมิวมิวเตยทอดเด่นสวยมิวเตยอิเลทรอนิกมีดาสุอีอเมดาธานะธรรมะธานะอภิเพี ข้อจะอัตโนมัติมีตัวอีมาเดียสกามยาอภัยตัวเสด็จที่อาดีตนาโรที่นี้จะว่าตัวเองขณะกูเชื่อพระนรกินเชนอมยาพิยาอีมากรุณากงูอายุบิวกาดีจูเฟสวาโดวันนั้นปนามะอาดีตกาถากูยุสุปุโสจิพิสันเตียะอ๋อ โยกับบางกอดีหิบิยะเบมียังกาลังกรุณโอดีดุกระดีเครังกระโดโลกาหิดายานาโทนโมมากรุณิกาตตาโยนาโทวินิยะมยาจวาตัตวาอิ ฉันนาสีบาลุลาดงดากุมบงคาเดพีนาธามีญาจินสินอมยะพยาดีกับบังกอดีฮิบิกรีกวาเยด้วยติชาดูพีนอเลอเปมียังยิดเดดังดาพบยาจิงหามสวรรค์ในมาโต กาลังเลียดินเชดินิกวาสิจารโลกาลับบลูโลกาหิตายตัดดาโลกาอิอจุสีวาโลกาอดีตโลกเอรานิอุสาอัตเชเลเองาเมตตาจิมาตมีตานินตถาสนิสัญญีหูเจดีท้าเวงาด้วยอสุลงเขยโนมุโรโก กรณ์ดอกพยัญชนะยิ่งดังจูกอัตถุดอกมุยาดีพิบีเขรังและเชมยาโลอัตถะสงเดียนโลเสวังกรอีเบมานยินโดกระดาวดานันเจงพมยาสวายอดอกมุกยาชาลีบีมหากรุณีกัตตาตเดวามยาเยวตาเกตุตนาชิกิมากรุณาเซมเชดอมุโด ตาตาหน้าตาตาวิญญาณสวัสดิ์ตาตาวัยฉันนาสีบาลูลาดงดากงบงคาเดพีนาธามีญาทุชโนมยาพยาอานโมยุติบยองบยองมังุลิโยวิกรอยุจูสิโคจินดี อาจจะเป็นว่าดูเส้นสมดุลเพื่อบาสิเดดีมาเทียมยันดูอีอามาเดียสกามยาอภัยตรงเสร็จเด็ดยาบุไรสงมาว Apiwa can you be? Mimiro Buama, a council pia. Lina Chendon look. A mezo, a single Yoshi Dajare. Mia call Nebioame say, Yahanda, she. Yoshi Dwa, Chinsa, Atokejare. Matimia do ye, Madia Sakamia. พิธีการสาบิมามาดันเด่นทาร์เรได้มาเทียมยาบ้องในยาเนี่ยชาวเซนลีบาเชียเทมีที่กันนี้เรื่องเนี่ยคนบ้านเมียวมาเทียมยาพิเศษ
Osaya matemia ye madeya sakau satin ayu chaya a. Osaya sura pamalu tan twedi osaya. Tingini tiname miuria iniya nengamale mero meshidiri. Tru tan twene tan twe mesi oche lu tan twe mave osaya no. Tidu dan tada, tensa ya jaro sanje lu tada, ro dan tada li kwa di pung sami, ose ya, semye me omwe ya du sore de bene, ose ya ma tiye, ma de ya saka u na yu cha, owa ke yi gu shau lan toa de kama, tu lu ku lu be, lu pshi la de che ma. Kau mian dek lokali dek lokai mibi soye, lanyam piang biro, luriha tu dek cipuan tuaja, tanayama tu cha dek pokok tu pi, yaushi tuaja. Dajamu, miaji malu, akua kali dek kue pet luri, akua dek kue li mau shui lain nain ane dek jai ne, tu cha dek pokok tu ni ne pi de, ere lu mau bene. Loka ma chiwa tu tete, adinya chue wa zong chie tete, pialu pugu miu chie chie ne suye lewe, chusa atowa ma chie tete, sunlo chien chie chusa atowa, ma chusa atowa mu, ma lokwe ne yidi yama, shashi tu tete nai nam ho fu sa ma dama chien sha, ura ma ta wen tu roze nu ma, ye chi zonga. สิกองนั้นลงท้าเช่นนี้ปฐมะโจษาอัธุเช่นนี้ทุติยาลุติโรสวาปุพพิเอริลุโจษาอัธุปีสุเรคามะตติเนปัญญาหาโลหะตะปองตติปัญญาอยายาก็รอตติสุราโลอะนิรามะဖြစ်တယ်ปัญญาเนี่ยยงจิเจตั่วแผ่ทายามาဖြစ်တယ်လို့လုံးလဝိရိယနဲ့စိတ်တည်ငြိမ်မှု တွေ့ဖက်ပြီးတော့ထားအဲ့ဒီလိုစွမ်းအားတွေတွေ့ဖက်ပြီးအလုံးလုံးမဲ့ဆိုရင်မြည်သည့်အလုံးမှာပဲဖြစ်ဖြစ်အောင်မြင်ကြည့်ပွားနိုင်တယ်လို့သူတို့ဆိုတယ်။ဘုရားဆောင်ရရဲ့အဆုံးမှာတရားသဖြင့်ကြင်ကြံကြိုးကုန်အားထုတ်ခြင်းလူတွေရဲ့နေစဉ်ဘဝပြည့်စုံအောင်လုံလဝိရိယနဲ့ကြိုးစားအားထုတ်ခြင်း ဒါဟာအရေးကြီးတဲ့ကိစ္စတစ်ခုဖြစ်တယ်။ဘုရားရဲ့ဆုံးမတိုင်းလိုက်နာကြမယ်ဆိုရင်မြတ်စွာဘုရားကလူဘဝမှာသာဝတိပြည့်စုံပြီးတော့ဘဝရပ်တည်နိုင်အောင်ပထမလူတွေမှာမျက်စိနှလုံးပါတယ်ပထမတစ်လုံးကိုစီးပွားရေးအတွက်မျက်စိတစ်လုံးနဲ့စီးပွားရေးကိုကြည့်ရှုထားရအောင် ဒုတိယမျက်စိတစ်လုံးကတော့ကိုခြင်းတရားကိုကြည့်ရှုတာအဲ့ဒီလိုမျက်စိနှလုံးဟာဘက်ဆုံအသုံးချပြီးတော့စီးပွားရေးကိုတစ်ဖက်ကကြည့်တစ်ဖက်ကကိုခြင်းတရားကိုကြည့်ခနေခေခေါ်နေတဲ့အသစ်ကိုခေါ်တယ်ကျင့်ဝတ်နေတိကိုခြင်းတရားမပြတ်စီးပွားတုတ်တဲ့အောင်ကြိုးစားမှုအဲ့ဒီလိုပညာနဲ့ပတ်သက်လာလို့ရှိရင်စီးပွားရှာတဲ့ပညာ เนาะအဲ့ဒါမျက်စိဆိုတာပညာကိုတင်စားပြီးပြောတာစီးပွားရှာတဲ့ပညာမရသေးတဲ့စီစဉ်ဥစ္စာရအောင်ရှာတတ်တယ်ရပြီးသားပစ္စည်းဥစ္စာတွေတိုးတက်အောင်လုပ်တတ်တယ်ဒါကစီးပွားရေးပညာပဲဖြစ်တယ်တစ်ဖက်ကတော့ကိုခြင်းတရားကိုခြင်းတရားဆိုတာဟာဒီအပြည့်ရှိတာနဲ့မရှိတာလုံးတင်တာနဲ့မလုံးတင်တာ ခွဲခြားသိဖို့လိုအပ်တယ်တိပီးတဲ့နောက်မှာမလို့တင်တာကိုရှောင်ဖို့လုံးတင်တာကိုလုံးဖို့အပြည့်ရှိတာကိုရှောင်ဖို့ပြည့်ကင်းတာကိုလုံးဖို့လို့ဒါဟာလည်းပဲနိုင်ချင်ချိန်စပြီးဒီတိုင်းကြိုးစားအထောက်သွားမယ်ဆိုရင်ဘဝမှာလမ်းကြောင်းတစ်ခုဖြောင်းတန်းပြီးတော့ချမ်းသာတစ်ခုမှချမ်းသာတစ်ခုကိုရရှိပြီးဘဝအဆင့်ဟာမြင့်တယ်မြင့်တာပါပဲဖြစ်
ဘဝလမ်းကြောင်းမတိန်ဆောင်အောင်တတိနဲ့ထိန်ချောင်းပြီးတော့ပညာဝီရိယအသုံးချပြီးလှုပ်ဆောင်သွားဖို့မြတ်စွာဘုရားဆုံးမအောင်ရပေးတာပဲဖြစ်တယ်ဒါကလူဘဝရလာတဲ့ပုဂ္ဂိုလ်တွေအမှန်အဖြစ်ဒီထဲမှာဘဝလမ်းကြောင်းဖြန်တောင်းအောင်ခုလှုပ်ဆောင်သွားတာအေးဒီတဲ့ထူးချွန်ကောင်းမြတ်ခြင်းနဲ့ဆိုရင်ဒီတဲ့အဆင့်မြင့်ပြီးတော့ ကျိုးစားအထုတ်ဖို့ပဲလိုတယ်ပေါ့မြန်မာနိုင်ငံမှာဆိုရင်ရဝရရဲ့အဆုံးအမရုံကြည်မြတ်နိုးကြတဲ့ပုဂ္ဂိုလ်တွေဟာဟိုးလွန်ခဲ့တဲ့အနှစ်တစ်ထောင်ကျော်ကာလကဘုရားဘာသာရောက်လာတဲ့အချိန်ကစပြီးတော့ဒီမြတ်စွာဘုရားရဲ့အဆုံးအမရရှိတဲ့အချိန်ကစပြီးလူတွေဟာကျိုးစားအထုတ်လာခဲ့ကြကုဋ္ဌီကုဏ္ဏ ကိုကျင်ကန်းနဲ့နေထိုင်ရတဲ့အချိန်ကဘသူစီကမှနီးရတာမဟုတ်ပဲနဲ့မြတ်ဗုဒ္ဓရဲ့အဆုံးအမတရားတော်တွေပေါ်မှာအခြေခံပြီးတော့တရားမြတ်တာတော်စီပွားရေးတွေလှုပ်ဆောင်ပြီးလူတွေဟာဘဝမှာကြီးပွားတိုးတက်လာခဲ့ကြတာဖြစ်တယ်။ရရှိလာတဲ့ကြီးပွားတိုးတက်လာမှုကိုမိမိတို့ရဲ့ဘဝမှာအမြတ်တနုး ခြေဆုတည်တဲ့မြတ်စွာဘုရားရဲ့အဆုံးအမကိုလိုက်နာရလို့စိတ်နှလုံးအေးချမ်းမှုရတာခြေဆုတည်တဲ့အနေနဲ့စေတီပထိုးတွေတည်ထားကိုယ်ွယ်ကြတဲ့ဘုရားကျောင်းကနေဆောက်လို့ကြခြေဆုတည်လို့လုတ်တဲ့လုမျိုးတွေသာဖြစ်တယ်ပေါ့အကယ်၍ဒါမြတ်စွာဘုရားအဆုံးအမကိုမရဘူးဆိုလို့ရှင်ဘဝလမ်းကြောင်းဟာတိမ်းဆောင်းသွားနိုင်တယ်ပေါ့အဲ့ဒါလို့တိမ်းဆောင်းမသွားဘဲနဲ့ဘဝလမ်းကြောင်းဖြောင့်တန်းပြီ
ဒီမှာပေးတဲ့မြတ်စွာဘုရားရဲ့ကျေးဇူးတရားတွေကိုပူဇော်တဲ့အနေနဲ့မြတ်မပြေကလူတွေဟာเนาะစေတီပထိုးတွေတိထားကိုယ်ွယ်လို့တရားဓမ္မတွေကိုကျင့်ကြံကြိုးကိုအထောက်လို့ဒီလိုအစဉ်လာကြီးမားစွာလောကီတိအတွက်ကြောင့်ဒီကနေ့ခေတ်မှာဆိုရင်မြတ်မနိုင်ငံကိုတလင်းတော့ပခိုးတာစေတီပထိုးတို့ရဲ့နိုင်ငံလို့ နိုင်ငံညာသားတွေကခေါ်ရလောက်တဲ့အနေထားမျိုးရောက်အဲ့ဒါတွေမကဘူးအနောထမင်းကြီးနဲ့ရှင်ရဟန်းတို့ရဲ့ကျိုးပန်းအထောက်မှုကြောင့်မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေဟာစတိယာစုလို့ခေါ်တဲ့ပုဂံခက်မှာဘုရားရဲ့ဆုံးမတရားတော်တွေအပြည့်ဝရလာတယ်ဒေလာလိုက်စားကျင့်ကြံကြိုးကိုပွားများအထောက်လိုက်ကြတာဒီကနေ့ထီအောင်မယ် ရသော်ဘုရားရဲ့တရားတော်တွေကိုလိုက်နာကျင့်ကြံကြိုးကိုအထောက်သင်ယူမှတ်သားခြင်းဟာအရှင်ဟောင်းနဲ့ဆောင်ရွက်နေစေပဲဖြစ်တယ်ပေါ့ဒါကြောင့်မို့လို့တရားအနှစ်သာရကိုသိတဲ့ပုဂ္ဂိုလ်တွေဟာဓမ္မကိုသိခြင်းမြတ်မနိုင်ငံကိုလာကြတာဖြစ်လို့မြတ်မာကိုတလင်းတော့ဓမ္မလို့လဲဒီလိုခေါ်ကြတာဖြစ်တယ်အနှစ်သာရလိုချင်တဲ့လူပိုင်းကဓမ္မတို့ရဲ့ တရားဓမ္မရဲ့နိုင်ငံဆိုတာကိုတတိချက်ထားဖို့လိုရတယ်အဲ့ဒါကြောင့်မြန်မာနိုင်ငံသူနိုင်ငံသားတွေဟာတို့တွေဟာဖျားဝဲလေးလုတ်တယ်ဖျားလေးတစ်ချိန်တစ်ချိန်ရှိခိုးတယ်ရွတ်ဖတ်တရေစေတယ်ဆိုတာတွေနဲ့တင်ခြေနဲ့မနေပဲနဲ့မိမိစိတ်ထဲမှာတကယ်ကိုမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းနေ့စဉ်ဘဝမှာအသုံးချပြီးတော့လိုက်နာဖို့ဆောင်နေဘူးဆိုတာပို့အရေးကြီးတယ် စိတ်နေသဘောရကစပြီးမြတ်စွာဘုရားရဲ့အဆုံးအမတိုင်းလိုက်နာမြတ်စွာဘုရားကအလုံးပေါ်မှာမေတ္တာထားဖို့ဟောကြားတယ်ကိုချင်းစာတရားနဲ့မေတ္တာထားဖို့ဟောကြားကိုချင်းစာတရားကင်းမဲ့သွားပြီဆိုရင်လူတွေဟာမေတ္တာလည်းပြည့်ဝသွားတာပဲဖြစ်တယ်ကိုချင်းစာတရားဆိုလူတိုင်းလူတိုင်းဟာနှစ်ဖက်ရှိတယ်အယောင်းဝယ်လုပ်တဲ့အချိန်မှာရှောင်းသူနဲ့ဝယ်သူ ရောင်းသူကလည်းဝယ်သူပေါ်မှာကိုချင်းစာထားဝယ်သူကလည်းရောင်းသူပေါ်မှာကိုချင်းစာထားကိုချင်းစာတရားဆိုတာမေတ္တာရဲ့သယုတ်ဖွယ်ဖြစ်တယ်ဘာအဲ့တော့သူတို့နှုတ်ဦးဟာရောင်းသူနဲ့ဝယ်သူဟာစိတ်နေသဘောထားချင်းတူသလားဆန္ဒချင်းတူသလားဆိုလုံးဝမတူဘူးဝယ်တဲ့လူကဈေးချိုချိုနဲ့ပစ္စည်းကောင်းကောင်းရချင်တယ်ရောင်းတဲ့လူကဈေးများများရချင်တယ်
อ๋อสันนาเจ้ามาดูจ้าเอริมาดูเรศสันนาเจ้าเนี่ยดูว่าเลยเวดุเยศิษย์สันนาอุตบอบบอกน้าเลยเวเรดูว่าเลยยาวเนี่ยดูเยศิษย์สันนาอุตบอบบอกน้าเลยไล่ไปสิหนูน้าว่าหนีใจไล่เวเรดูว่าเลยใจถ้าอยากเลยยาวเนี่ยดูว่าเลยกูใจเดือดสิ่งนี้อยากไล่เดียดีลูกหนูน้าว่าหนีใจบีร์ เราเดือดสุดท้ายกูเจ็บสาดยาฉีกขาดไม่รู้เปล่าทุกทีเวจะไม่กี่สันเนปเดินลาลุชินเลยลูเรียมาจะมาไหวเสกุตาบีเรเสียสิตัวจ้าเอลูตัวแรกครับเจ้าก็วิรุณาพิเตสุเรปุกุสัยอังเงลาเรปุกุเรสุยตัวการเนลาพิเตเอร่าตัวหายอกับเจ้าชินเล เสียเสียกูอากูเลยเสียเสียเนี่ยล่ะเสียเสียก็เลยเว้ยโอ้โยกะพิลลาลุเสียอังเงลาบาลาสุรากูเจนสาบุลุเอรุลุโยกะวิรณาชีเรลุอะไรเสียกูอากูลุลาเรเสียก็เลยเว้ยดูนายเอกขันราชกูตบอบบ่าวนาเลยเอรุลุตบอบบ่าวนาเลยล่ะนั่งดูเนี่ยดู ตัวบอกน้าเลยไล่แม่สุรุษีนะกูได้ยินกิสสะสั้นๆยี่กิสสะมาอารมณ์เส้นพิชชอตออกมาเว้ยกูเจนสัตย์ยาสักยังไว้แบบพี่ๆไปกิสสะมาไว้พี่ๆที่ปงจันเนี่ยตัวเราพี่แล้วหมอมาหมอเนี่ยยินสีตัวลาจาระก็สักไปแล้วตัวเนี่ยดูกูเจนสัตย์ยาเนี่ยตัวจันลาจาไหม ดูดูญาติชาเมสุรุษีโลกาจีฮะสิบปีนี่มาปฏิบัติการีลงว่าไม่ใช่เว้นช่อมวยนี่เอร่าพวกเราเองสมัยกูก็ไอ้ใจไหมทุกข์กามานิพูดานิแต่ว่าเรื่องสุราชมาเจเนอารมณ์ชมาเจน่าสอ๋อพระทุกข์ปัญญาเนี่ยอดโนทุกข์ไม่สิ ตัวมีอาวุธมีจริงเหรอจ้าทุกข์เปรียบมากูชนะรามิวพระมหาลูกบ้านเนี่ยยศเสียสมะตัวเลวันตากูเลวันตาโน้นว่าญาติได้เลวิวลูกบ้านชีกันอาเป็นยศเสียที่ลูกขอแล้วแต่จะบอกลูกยามันยังไงเสียห้องบัวมีบาดเหรอเอเรลูกเวนีลาเรลูกลูยูซ่ามาเพื่อ แล้วสมัยดีเพราะว่ามาเจ้าสู้ลูกแต่โคเรียพี่ไปแล้วตัวมีอาเป็นสีโคเรียเพราะว่ายาวถัดออกมาเป็นเดี๋ยวมีอาเย่เอติดสาสิทธิ์สีดงอ่ะยามันเองก็มาเลยไปไอ้ใจเมื่อสีดงอ่ะเดี๋ยวมีอะไรเย่เอติดกันสีอารมณ์สิ ดูเรื่องเล็บช้าเนี่ยมันที่ยาบุกุโลเจเนปสิโกจูดิลูถ้าตัวรวยเช่นเสพเชียแล้วเงี้ยเงี้ยว่าพ่อยิ่งรวยมาพ่อยิ่งรวยมาเมื่อไงเดี๋ยวมีอะไรกันอะไรได้กันเนี่ยเดี๋ยวมีอะไรพูดกันพ่อยิ่งไม่รวยอ่ะกลิ้งเงี้ยสิโกตัวน้ามาตัวสองนี่เมนูโลเจน่าจูชาประตูวันเล็บช้าเนี่ยมันประตูเนี่ยสูบีโร ตัวสองชอบปีเลยสัวไม่รู้เยียบยังชอบปีเลยถ้าเดี๋ยวนี้เด็กติดชีเลยดูไปเปล่าสาบิจังกันเนี่ยมาเด็กชีรอพ่อยิ่งอยู่ยาวเด็กข้ามาสาบิเต็นนอลีลาชีเลยเด็กข้ามาเด็กแก่กูตัวอะไรเดี๋ยวนี้เราสาบิเมนูชิมโอชีเลยประสูนนั่นเทศีจะเทไปอยู่ว่าแม่กงมีอยู่ว่าบุเรตัวเดี๋ยวนี้ยังเชื่อว่าจะมาชีดีเลยเนาะ งูสูเลยเว้ยกงยูมาด้วยเนี่ยเนาะตู้เตียนเนี่ยสาราองค์ฉันทักแกโอ้เพื่อเป็นสีเพื่อเป็นกงน้องไอ้ตัวพามาอยู่มาด้วยเลยเนี่ยกูรู้จริงเนี่ยเป็นสีอันใดอันใดก็คือได้ยูวีตู้ด้วยเลยเปลี่ยนวิโรสเซนซาปีเลยสัวกูเจนซาเดียร์ลูกคนเอริกูเจนซาเดียร์เลยฮะยามบุราเฮสมวารีมาเทียนชาชีดีดอเลยเว้ยที่กันนี้ ลูเรียยินเนนั่งลงเนี่ยมาข้องบ้าตัวเลยข้องมาหลาเรียกกันกูเช่นสัตย์ยาเกเมลาได้จ่าเลยบ่ได้รู้เปลี่ยนบีรถท้องอ่ะ
ลูไรลูไรฮะสิ่งนี้ตัวเราดีกว่าเปลี่ยนเลยไปเช่นตอนไล่นาจ้าเอ้ยยังตอนตัวเดียร์ทบทวนสุราเด็กก็เอ็มอ่ะกูเช่นสัตย์เดียร์เนี่ยไม่ได้เนี่ยที่ลูไรเลยยังตามตัวไหนมั่งลูไรเลยเดียร์ทบไหนเนี่ยมั่งพอเราบอกเราเรื่องเช่นว่าเป็นยามาเวนเดนี่กูเช่นสัตย์เดียร์เล็กขันท้าบีโร่เช่นจันจูโก้ทบเนี่ยจะไม่สุรุษิ พระบาทเรื่องเช่นว่าเป็นยามาเวนเดนี่กูเช่นสัตย์เดียร์เล็กขันท้าบีโร่เช่นจันจูโก้ทบเนี่ยจะไม่สุรุษิ่งพระบาทเนี่ยงั้นบีบีเอเชียนบีโร่เพื่อนพิวตุเดลามาตีชาเลยเอร่าฮะตีท้าบีโร่ลูไทยลูไทยอ่ะตีท้าบีโร่โจซาบุลูอาเดเช่นว่าเดได้สีเนกันเนี่ยตีท้าบุเอเมดามาเยจีเดกูเนี่ยใส่กูเนี่ยนกูสมาระกูเช่นตีลาลูกคนเนี่ยวิเลียกูเช่นตีลาบุทั้งเดินสองสองตัวลูกเชนโลกาจีอ่ะ โยดามะนี่นี่เช่นสมัยตาเราตายครับพี่เอเรนลูกพี่อ๋อชูซาอัตโต้พี่อากูดีนี่บูรับกุศลนี่ยาเปิดเจมบ้านนี่เลยสมบูรณ์เลยสุรามีสิริโรจีสุรานงเรนเนี่ยเอ็งว่าเขากัดเดลานะสุรามันเรียมโยจีเลยเสียจ้า มันเลยมีอยู่ที่เด็กเสียใจเรามันเลยไม่ได้เงี้ยครับเนี่ยบางตอนนี้อยากจะก็เดินละก็เลยเสียที่ตรงนี้จีเออเราเสียบุ๋มเองสุดาเราไม่เบียร์เย็นนั่นไหมพี่อาหม่าไม่เบียร์เย็นนั่นไหมสุดาทำไมพับผู้เด็กปุ๊กปุ๊กได้ด้วยที่เสียบุ๋มเองสุดาไม่เบียร์ฮะเสียนสอบผู้สุดาไม่เบียร์เด็กปุ๊กวิโรจน์ทุ่งช้าเลยลูกพี่อาหม่าเสียนสอบผู้สุดา ที่ฮันดาวริกามีบีอาจีเว็บเช็ดเดี๋ยวตัวเล่เอว่ามาเดือดเลยเราเสียบุ๋มเองสุราจารอเอ็มดามาทุ่งชาตัวก็คนยังงานเสงางูเนี่ยมาไม่พอเลยจะจีบอ๋อประมาณนั้นก็เลยคนยังงานเสงามาตัวไม่พอเลยไม่พอปีเด็กครับตัวเย่ยี่เชียงเราเก่าเลยส์สินเนตมีมา เงินนั้นมีเหม็นสวยลูกคนเลยทุกที่เหม็นก็เอว่าเหม็นของเย่เอว่าเหม็นของอ่ะมีเบียร์มีเอาขายเรามีเบียร์มีเอาด่าสุดาแต่มาดูเรียร์เราดูเลยไหมเป็นเนี่ยเราเบียร์สัตว์ที่ดูหามีมโหสิ่งนั้นมีเบียร์สัตว์ยี่เช่นสี่อะไรตัวเนาะลูกหลานก็คงได้ค่ะสิคงได้ค่ะสี่บีโร เจ็ดรีสี่เด็กบุกมิวเมนสุวยาซาเมนบัวสุวยมาเวนซามาบีบีอาซาพิเศษเช่นเจียเมบีโอสุเลมายาเมอากูเกจีเมยุยราเรียก็ต้องก็ยอดีลาเรนยุยรามาพูดนะแต่ส่งจีอะไรเลยอากาซาทูชอนนั่นละมาทูชอนนั่นละยาทูชอนนั่นละส่งนี่ยุยเดือดเลยเอริกเกะมีบีอาสุพี่เนี่ยยาราเนี่ยมีบีอาพิเศษมาพูดลุ รู้ไหมเออเราตัวยี่เช่หลงจีมาเลยรู้ดีว่าผมกันบารมีสิรู้ตัวฮะพระมาจงมินสุยพระมาจงมีบีอาอะไรใช่ไหมแต่ฉันเนี่ยเพื่อสิ่งเดียวเราดูบีบีอาพิจารณาเมื่อไหร่ก็แต่ดังก็ได้บีมีเสียงพอมาเมื่อไหร่ก็แต่ดังไม่เสียงฮะตัวรู้ฮะ เสบวยเวสินเวียเรศุลเอกองยมัยยาสากองยมัยตุรุกุรินใจเปื่อยวิญญาณสุลดูอย่าเป็นมันยะเป็นยังสุลชัญญาตาสินจ้าจ้าเนียรามิวมหุเพเนอลุกลุจาราสุลแต่ดังสีเรเป็นยังยามาตมัยมาอลนเนรแต่ดังหาตุรุเนเวติสงตัวจารามยาเป็นยังเนีย แต่ยี่ปีก็สาดมาเยอะชนอยู่แต่ดิสุดแต่ดิกองงงเนี่ยลุลุจ้าราสุตุรุหัตถีบีโร่เชียนดูเลมยาเร่เอรุลูเซนซีเมียนซีสุเร่ลุดีลุจ้าราสุตุรุหัตถ์แต่ดังตีบีโร่ไม่ใช่จ้าเอรุลีเชมบุเชมบุเมสุเร่ดีพยามาเจ้าชินเนกะประมาณจะมีบีอาพีบี เมงของลูกคนเนี่ยเมนสุย
มินิสวาสอเกอะดิเมสุยดูบีเดคามาเนาะเซมิวชินติยะตูโซราเนตะคาเอ็งเอาไปดิเอริลูเวนาวซงจาโรตูอะดิโมญิมินเตยาฮาเป็นสมะเหมี่ยวโดทีโลเปียวเอรอตูก็มีบียาผิดโด နောက်ဆုံးမိဖုရားဖြစ်တဲ့အချိန်မှာသူက33နှစ်ပဲ33နှစ်ဖြစ်ရှိသေးတာငယ်ငယ်လေးပဲရှိသေးတယ်အဲ့တော့33နှစ်အရွယ်မှာသို့တော်သူ့ရဲ့အရေးချမ်းကအလွန်ကောင်းသည့်အတွက်ကြောင့်မင်းနေကသူ့ကိုမတွေ့တွေ့အောင်ရှာပြီးတော့မိဖုရားအရာမှာထားပြီးမိဖုရားဆိုတာတိုင်းပြည်ရေးကိစ္စတွေထဲမှာလည်းပဲ First Lady ဆိုတာစီမံအုပ်ချုပ်တဲ့အရာတူပါ Alu, lima jenjang muri ne di sima ucuk. Monyemen lete ma di tuha besma miao besma aje mibya yadu sekan yasi lepo. Elu sekan yasi ya tu tongse tongne aje ma pit. Erika nebi di tu tongse konane aje lau yau de kajar. ตีโหจองอ่ะจั่วละมะทีนะปามุนิเมเตยาสิฎัตโตพระยะฎัตโตงาสุเป็ดพี่รอละสไกแบกะเสมยะศีลพระยะยรณาสีรีเสมยะศีลพระยะโหมุนิเมญีอ่ะไอ้นี่มาพระยะตีพี่รอปูซอเลยฎัตโตฤทธิ์แท้ตื้นปูซอตีโหก็จั่วละมะทีจีฤทธิ์สอตีโหปုံซันเต่ดาဖြစ်နိုင်တယ်ပေါ့အဲ့ဒီခေတ် အဲ့လိုဒီဟိုဘက်လာတဲ့တတ်တော်ငါးစုထိပ်သွင်းထားပနာထားတာတော်ရှင်မုံမေမိရလေအဲ့ဒါကိုအားကြပြီးတော့သူ့ရဲ့ဒီအင်းဟွာကနေပြီးတော့လွယ်တကူဖူးလို့ရမယ်ဒီမန္တလေးဒေသပဲမှာအခုဒီနေရာမှာရှင်မုံမေဆူတော်ပြီးဆိုတာသူ့နာမည်နဲ့သူဟာကုသိုလ်ကောင်းမှုလုပ်ခဲ့အဲ့ဒီအချိန်မှာသူက 39ခုနှစ်နဲ့ဘုရားကိုတဲ့ပြီးတော့ကုသိုလ်ကောင်းမှုလုပ်ခဲ့တယ်လို့ဒီလိုသမိုင်းစာကိုဖတ်မယ်ဆိုရင်ဒီလိုတွေ့ချမှာပေါ့เนาะဘုရားသမိုင်းကိုဖတ်ကြည့်အဲ့တော့မြတ်မသမိုင်းနဲ့မှာတော့အမတန်ထူးခြားတဲ့ဘုရားအမရှင်ဘုမေပဲဖြစ်တယ်ပေါ့เนาะရှင်ဘုမေပဲဖြစ်တယ်ဝိညာဉ်မင်းတရားနန်းတက်လာတဲ့အခါမှာသူကဟို ရွှေစက်တော်လို့လက်ခိုင်းကြောင်းတော်ရပဲကောနဲ့ထွက်သွားတဲ့အချိန်ရှောင်ထွက်သွားတဲ့အချိန်ရှင်မုံမေကိုမတွေ့တဲ့အောင်မွန်ကြီးမင်းကစစ်တပ်ကိုဆင်လွတ်ပြီးတော့သူ့ကိုခေါ်ယူစေတာအဲ့ဒါလို့ခေါ်စေခေါ်ပြီးတော့အင်းဝမှာခေါ်ပြီးသူ့မိဖုရားမြောက်တာပေါ့နော်အဲ့ဒါလို့သူကအရေးချင်းပြီးဝဘုန်းကံပါရမီနဲ့ရှိတယ်ဖြစ်ပြီ အခုလိုဖရာတည့်ထားသည့်အတွက်ကြောင့်ဂဏိဋ္ဌိအောင်ရှင်ဘုမေဆူတော်မြေဖရာဆိုတာကိုအမိနာမနဲ့တွဲဖက်ပြီးတော့လူတွေဟာရှ िख ိုးခွင့်ပူဇော်ခွင့်ဗုဒ္ဓပူဇနီးယပွဲကြီးလုပ်ခွင့်ရတယ်လုပ်တိုင်းလုပ်တိုင်းဖရာမကြီးကိုအမြတ်တမ်းဝေဖို့ရည်ကြီးတာပေါ့နော်မြတ်တမ်းဝေတယ်အဲ့ဒါလို့ဘုန်းကံပါရမီရှိတဲ့ပုဂ္ဂိုလ် ဖျားเจ้ากันนี่ติท่องพันธุ์ซิ้นပြီးတော့ตั้วจ๋าญาติลูกမျိုးတွေရဲ့ဟာရီเทจလို့ခေါ်တယ်တကယ်အမွေအနှစ်တွေဖြစ်ဂျေဇူးတင်စရာကောင်းတယ်လို့အဲ့တော့မြတ်စွာဘုရားရဲ့သာသနာတော်မှာလူ့ဘဝရလာတဲ့အခါမှာကိုယ်တမိုင်းကိုရေးချတယ်လို့ပဲလူတွေဟာတမိုင်းတစ်ခုလုတ်သွားကြတာဖြစ်တယ်အဲ့ဒါကိုလည်းတတိထားဖို့လိုချတယ်ဒုတွေတွေဟာလေ ဒါရှင်နေတဲ့အချိန်မှာတို့ဘာတွေလုတ်ခဲ့တယ်လဲဘာတွေလုတ်တယ်လဲအများအတွက်ဘယ်လိုဘဝမှာမှတ်တိုင်တစ်ခုစိုက်နိုင်တယ်လဲဆိုတာအရေးကြီးဆုံးပဲဖြစ်တယ်ပေါ့မထေမြတ်တို့ရဲ့အမတ္တရာစကားပြောသွားကြတဲ့အချိန်မှာဒီဥစ္စရာဆိုတဲ့မထေရာလည်းပဲသူ့ရဲ့ဘဝအမတ္တရာစကားကိုသူပြောတာတမန်တော်ကတော့သူဟာတမန်လူတစ်ယောက်ပဲဖြစ်ခဲ့တယ်
ဘဝမှာတမန်လူတယောက်ဘဝကစတယ်လို့ဒီလိုပြောဟုတ်တမန်လူတယောက်ဘုရားတို့တွေတွေလဲဘဝခရီးသွားနေကြတယ်တမန်ပုဂ္ဂိုလ်တွေအနေထားတစ်ခုရောက်နေတယ်သူတို့နောက်ဆုံးမှာဒီလိုတမန်ပုဂ္ဂိုလ်ဘဝကနေပြီးတော့တရားတို့တရားမြတ်ရသွားတယ်ပုဂ္ဂိုလ်သူမြတ်ဖြစ်တော့အောင်ဘာတွေလုပ်သွားတယ်လဲဆိုတာတစေတစောင်းကြည့်ရှု အကဲခတ်တပ်ပြီးဘဝသင်္ခါစာယူချဖို့ကမတမ်းမှာအရေးကြီးတယ်လို့ပြောတာသူဟာ92နှစ်ကဘာတက်တုန်းကဒီကဘာကနေနောက်ဆုံးပြန်ရေးတဲ့အခါမှာ92နှစ်ကဘာတက်မှာတိတ်တဆိုတဲ့ဘုရားရှင်ပွင့်တော်မူခဲ့ဘူးတဲ့အဲ့ဒီတိတ်တဘုရားရှင်ရဲ့လက်ထက်မှာဒီအမတ်တရားစကားပြောတဲ့ဥစ္စေယမထေဟာတိတ်တဘုရားကို သူကိုယ်တိုင်လူ့ဘဝရရှိပြီးတော့ဘုရားကိုဖူးမြင်ခဲ့ရလို့ချင်းနူးဝန္တာပြီးပံများဖြင့်မြတ်စွာဘုရားကိုပူဇော်ပေးခဲ့တယ်ဒါသူလုပ်တဲ့ကုသိုလ်ဟာဒီကုသိုလ်ပဲရှိတယ်เนาะဘုရားကိုပန်းပူဇော်တယ်အေးပန်းပူဇော်တဲ့ကုသိုလ်ဝန္တာပိတိဖြစ်ပြီးတော့ဘဝအဆုံးသတ်တဲ့အခါမှာသူကနတ်ပြည့်ရောက်သွားတယ်ကုသိုလ်ကောင်းမှုတွေဆက်လုပ်တယ် ရုပ်ပြေနောက်ပြေကောင်းရသူကတိတွေရောက်ပြီ96ကဘာခရီးကိုဖြတ်တန်းလာလိုက်တာနောက်ဆုံးကောရဘဘုရားပွင့်တော်မူရာဒီဘဒ္ဒကဘာကိုရောက်ရှိပြီးတော့လာလိုက်တယ်ဘဒ္ဒကဘာရောက်ရှိလာတဲ့အခါကျတော့သူဟာရာဇဂျူပြည်ရာဇဂျူမြို့ပေါ်မှာတတိယဆိုတဲ့ပုံနာမြို့ထဲမှာလာပြီးတော့ မိသားစုထဲမှာပုံနာသာလာဖြစ်တယ်ပေါ့ပုံနာသာဖြစ်လို့သူ့ကိုဥစ္စေယလို့နာမည်မှတ်ခေါ်ထားတယ်အရွယ်ရောက်တဲ့အခါကျပုံနာရဲ့ထုံတန်းစင်လာရသူတို့အရွယ်ရောက်လာလို့အသက် 48နှစ်ရှင်းနေထီအောင်ဖေရာကျန်းကိုတင်ရတယ်အိမ်တော်မပြူပါဘူးအဲ့ဒီချက်သူတို့48 ခုခေတ်ဆိုလူမျိုးကြီးတွေဖြစ်ပြီပေါ့နော်အိမ်တော်မပြူပါဘူး ပုံနာရည်ရထုံတန်းစင်လာ48ရောင်ဝေရာကျန်းကိုတက်ကြွအောင်တင်ရပြီးပြီဆိုတော့မှဝေရာကျန်းနေအလုံးတက်ကြွလို့အသက်48ပြည့်ပြီဆိုရင်တော့အဲ့တော့ပြုတ်ချင်းပြုတ်လို့ရသွားပြီဒါသူတို့ရဲ့မျိုးရိုးကချမှတ်ထားတဲ့စီကံပဲဖြစ်တယ်အဲ့တော့သူဟာလည်းပဲအခုလိုဝေရာကျန်းနေတင်ကြားနေတဲ့အချိန်မှာဝေရာကျန်းနေပုံမှာသူကထူးထူးချွန်ချွန်ပေါက်ပေါက်ရောက်ရောက် ပါရဂူမြောက်အောင်သူဟာတက်မြောက်သွားတယ်တက်မြောက်သွားတယ်အဲ့ဒါလိုတက်မြောက်သွားတဲ့အခါမှာဖေးရာကျန်းနေရဲ့အနှစ်သာရကိုသူရှာကြည့်လောကမှာလူတွေဟာမစဉ်းစားလို့ရှိရင်သိမ့်မသိဘူးဘယ်ကိစ္စပဲဖြစ်ဖြစ်စဉ်းစားရဥပမာပဲဘုန်းကြီးတို့တွေနေစင်မှာစွာစုပ်မန္တလေးမြို့သူမြို့သားတွေနေစင်မှာရောင်းလဲဝယ်လိုက် ရောင်းရေးဝယ်တာကိစ္စတွေလုပ်ပြီးတော့စီးပွားရှာကြဟုတ်တယ်စီးပွားရေးတိုးတက်သလားလဲတိုးတက်တယ်စီးပွားရေးဖြစ်ကြတယ်အဲ့ဒီစီးပွားဥစ္စာတွေတိုးတက်လာလို့တိုက်တယ်နိုင်တယ်ကားဝယ်စီးနိုင်တယ်ဆိုတာမျိုးတွေဖြစ်လူတန်းစိတ်အောင်နေနိုင်တယ်ဆိုအဲ့ဒီလိုပစ္စည်းဥစ္စာတွေတိုးတက်လာတာတွေဟာတကယ်ရောအနှစ်သာရလားအနှစ်သာရဆိုတာ ရာသက်ပံခိုင်မာသလားသို့မဟုတ်ဘဝတန်မြာမှာအာမခံရှိသလားတာရဆိုတဲ့အနှစ်တာရဆိုတာကြာရှိခံပြီးတော့အာမခံရှိတာခိုင်မြဲတဲ့အရာကိုခေါ်အဲ့ဒါလိုခိုင်မြဲတဲ့အရာဟုတ်ကလားလို့ကြည့်လိုက်လို့ရှိရင်မဟုတ်ဘူးရတာတဲ့ပစ္စည်းဥစ္စာတွေဟာအချိန်မီလက်လွတ်ဆုံးရှုံးသွားနိုင်တယ်နောက်ဆုံးမှလူဆိုတာရာထူးပဲဖြစ်ဖြစ် စည်းစိမ်ဥစ္စာပဲဖြစ်ဖြစ်ပိုင်ဆိုင်မှုဟာအကန့်အသတ်ကလေးရှိကန့်အသတ်ရှိဒီကြားထဲမှာလဲရေမီမင်းခိုးသူမချစ်မနစ်သောမွေကသားဆိုသမီးဆိုဆိုတာဖြစ်စီရင်ဒီပစ္စည်းဥစ္စာတွေဟာပျက်စီးသွားနိုင်တယ်နောက်ဆုံးမှာမပျက်စီးဘူးကိုရှာပွေထားတဲ့ပစ္စည်းတွေဟာเนาะအင်တာမမြားပြားတယ်လို့ဆို ညစီလေးနှလုံးမမိတ်ခင်ပဲပိုင်ဆိုင်ခွင့်ရှိတယ်။
Biasi nalung mait tuara ne debiai ne di besi ya kune usai nobu. Adoga meni ji, adoga meni ha te te yuzana au te yuzana ana supai. Erelu ana supai miro. Ini yang dengan dawai nini go usu nai ne adoga biye niya. Kudo kamu rile lewai. Nausu iya re ma bumung le re che. Tu anari ha desa-desa yo watwara. Tu le te ma tu paina solo bama macamu. Yadu kongten si se osa bama macamu. Iya re ma bele ne yenga nevi. Tu pain saing musura. Nausu che le ma. Beno seaga segali ne yo biro petare sesyadi le te chame shi. Janaria tu ma paino. Aloha di paisai nepo kuria kong yu toja pieni no ara nausu chai nema tu lujena lulu yara sesadi li te chamesho ero ato kaji ya eri chai ma seisien mu pshetuare seisien toa seisien toa di te cha to mai nyongu biore ka ato ka minye di re ka ja mu pshetuare lulu biore cha no. Oh, poyiru singu mereya nebe ma jonyo aji shi. Eri jonyo aji de ma mui sene yo aji ra. Mui name ni ne mui dala inu mui chi gong nu so biro. Mui ri ne jiwe mui sene yo aji. Eite me mui ando oswa di adoka menyi ya mui pi biro. Datu ne patete ya zo eni lu surabe. Hoda ma hoda ro ta ham. Ero Tuha, nau so ache ma, tu pain sai mua, shashadi li te chana, shiro re sura ro, sare pi re ma, ma dan den tara shi. Ero loga ji ga, anit tara sa, para kuma ma shi hu, oza ana, siwa oza yadu konden si te, para kuma, kai ma re, ya ma pu, kai ma bi, a bi wa ku lai bi ro, son shau nai na ro. Kulo kere kudu kaumu, dana kaumu, tila kaumu, tamari pienya, di kaumu ri kata le kudu, neta raro, drusuri. Ero, lulo ka iya la re kama, neta rau ya om, maju nai mu solo shene, di ha, di mesen salo sheno, kuya ta re pesiria, neta ralo tengong teng le me, ne zen lo ni rari ku, neta ra shire lo tengong teng le me. Yodhiye ti songtwa. Takarama highway ma accident midasu kong ti songtwa ra chum chabu jama le me. Ti ma chakhe nga. Akong bieta ha gaya le. Pai sainamya pisiyo zari alon le lo kaya. Ero bharaku ma nidara ma shibu sura. Amida ma thin sha le po. Rajamu di miyo gong ta ha le sena chi le. Tu tin tha le vira pienya le ha. I dari go yopat re se me so yin tai ten ne sulat di ro yama me pei de lu shin lai bi ro yome no lai yome wira jani ne ho pio me so yin du bo wa ma ro pisi o sa ri yama bo bi ni ga kan ta lu shin ne ya ru ro yama bo tu do e ra ri ha ta ka na be ya ru so ra le ya ru ma ja kin le de me. Pisi osa sura le mati ken lire me. Yasi tme itme ma aloha piasi tohne ne. Era re go tu senza mira. Ro po iru re re le ma senza ve ni rum yao. Senza ma di kesa le ya. No? Ero anita ra sura parakuma ma si ulu tu a senza mira. Senza mila ide kama. Tu a tong lo chau cha ba. Ho de. Ma senza e no ko a kune hane ma ve. Senza lai de ka jaro, dong lo chau cha bue pi te po. Era jamu lo ane tara si a do, palu a male. Tu ye, a dei bo a ga, dei da bo da ne dui ge se nga, dei a da ma na bu de. So yi ta di de ga, po la bi de ka ma. Ko ro ma bo da ne so si bo pan di pi lai de, ya so pi a si tua de, pi a ho re dei a go na de. Nare kam shum chi chedi tutet na biro tadra ba wimiro tu jahan wolai de
เนาะเสียงหมดเลยเมษวะพญาธรรมที่กรรมฐานอยู่ပြီးတော့တောချောင်းမှာတရားထိုင်တာနောက်ဆုံးမှာသူဟာရဟန္တာဖြစ်သွားเนาะဘယ်ရပဲဖြစ်ဖြစ်မလို့ရင်တော့မရဘူးလုံးမရဘူးလမ်းချောင်းတစ်ခုပေါက်လာတယ်ကောင်မသူကကြိုးစားလိုက်တော့သူရသွားတယ်အဲ့ဒီရသွားတဲ့ခါမှာသူအမတ်တရားစကားသူပြောတာလေးကိုချိန်ကျေးဇူးတင်တယ်เมษวะพญาเนี่ยတွေ့လို့ ဘဝလမ်းချောင်းလမ်းမမောရောက်ပြီးတော့နောက်ဆုံးဟာသူဟာအနိတ္တရာတွေနဲ့ဆုံတွေ့ရရုံမြတ်မကသူ့ဘဝမှာလွတ်မြောက်တဲ့အနေတခါနေထားတစ်ခုကိုရရှိခဲ့တာဆိုတာကျေးဇူးတင်လို့မဆုံးဘူးအဲ့ဒါကိုသူအမတ်တရားစကားအနေနဲ့ဗာပြောတော့ဆိုနမောတေဗုဒ္ဓဝိရတ္ထဝိပမုတ္တောတိတပ္ပတိမြတ်စွာဘုရားကိုရှ िख ဦးတိုင်လိုက်တယ်လုံလဝီရိယရှိပြီးအမှန်တိတော်မူတဲ့ရှင်တော်မြတ်ဖရာရှင်တော်မြတ်ဖရာအာဦးညွတ်ယူကျူကာရဝထားပြီးရှ िख ိုးပါတယ်ဝိပမုတ္တောတိတပ္ပတိအရှင်ဖရာဟာမြည်သည့်ကိစ္စမြည်သည့်အာယုမှာပဲဖြစ်ဖြစ်ကိလေသာဆိုတဲ့အညစ်အကြေးတွေကလုံးဝလွတ်မြောက်နေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ရှင်ဖရာစိတ်နှလုံးဟာ အညစ်အကြေးတွေကလွတ်ကင်းပြီးတော့ဖြူစင်တန့်ရှင်းနေတဲ့စိတ်နှလုံးရှိတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဒါသူ့ရဲ့ယုံကြည်ချက်ကိုထုတ်ဖော်ပြီးတုံးရှာပဒာလီဝိဟာရဝိဟာရမိအနာတော်အရှင်ဘုရားလမ်းညွှန်ပြတဲ့ကျင့်စဉ်တစ်ခုတပည့်တော်လိုက်နာကျင့်သုံးလိုက်တာတဲ့ရှင်ဘုရားညွှန်ပြတဲ့လမ်းစဉ်အတိုင်းတပည့်တော်ဟာယုံယုံကြည်ကြည်နဲ့ လိုက်နာကျင့်သုံးလိုက်တဲ့အခါမှာဝိဟာရမိအနာတော်တပည့်တော်ရဲ့ရင်ထဲနှလုံးထဲမှာကိလေသာတွေဟာစိဝင်လာခြင်းမရှိဘူးကိလေသာတွေအလုံးတပည့်တော်စိတ်ထဲမှာစိတ်ရဲ့အငြိအကျေးတွေစိတ်ကိုပူလောင်စေတတ်တဲ့သဘောဝတရားတွေလုံးဝမရှိတော့ဘဲနဲ့စိတ်နှလုံးအေးချမ်းမှုထားဝရရပြီးတော့အာသဝတရားကင်းစင်တဲ့အနေထားမျိုးမှာတပည့်တော်နေထိုင်လို့ရပါပြီလို့ဝမ်းမြောက်လို့ဘော ဒီဥဒ္ဒံစကားကိုဆိုခဲ့တာပဲဖြစ်တယ်ပေါ့ဒါကြောင့်မို့အိုးစရာမထေကကျေးဇူးတင်ပြီးတော့မြတ်စွာဘုရားကိုအခုလိုဒီသူ့ရဲ့ဘဝအောင်မြင်မှုရတာဟာမြတ်စွာဘုရားရဲ့ကျေးဇူးတရားပါလို့ဆိုပြီးထုတ်ဖော်ပြောခဲ့တာဟာသူ့ရဲ့အမှတ်တရားစကားပဲဖြစ်တယ်ပေါ့နော်အဲ့ဒါလို့ပဲ48ပါးမြောက်ဖြစ်တဲ့ တန်ဆေရတင်ဆေရမထေဆိုတဲ့ပုဂ္ဂိုလ်တို့ရဲ့အမှတ်တရားကိုလည်းနားထောင်ကြည့်အောင်အဲ့ဒီမျိုးသားလည်းပဲတမန်ပဲသူလည်းပဲဘဝမှာစတင်ခဲ့ပြီး60တကမာတုန်းကဝိပဿနာမြတ်စွာဘုရားပွင့်တော်မူတယ်အဲ့ဒီဝိပဿနာမြတ်စွာဘုရားပွင့်တဲ့အခါမှာဂနေခေတ်လိုပဲလူတွေဟာအသင်းအဖွဲ့တွေလုတ်ပြီးတော့ကုသိုလ်ကောင်းမှုလုပ်ကြတယ်အသင်းအဖွဲ့တွေဖွဲ့ပြီးကုသိုလ်လုပ်တယ် အဲ့ဒီတော့ငါသူကငွေကြေးတနာမတတ်နိုင်တဲ့ဆင်းရဲသားဖြစ်တယ်။သူများလို့အသိဉာဏ်ကြီးတွေထိနိုင်စွာမရှိဘူး။ထက်ပေးနိုင်စွာမရှိဘူး။ဆင်းရဲတယ်။အဲ့ဒီတော့သူပါလုပ်လဲဆိုရင်အဲ့ဒီအသင်းသားတွေနဲ့တွဲဖက်ပြီးတော့ဝေယဝိဆကုသိုလ်သူစူးစမ်းအထုတ်တယ်။သူလုံနိုင်တာကိုသူလုပ်တယ်။ဝေယဝိဆဆိုတာကိုယ့်ကိုယ်အသုံးချပြီးတော့နော် တောင်းဝန်ထမ်းဆောင်မှုတွေနဲ့လှုပ်လှုပ်တယ်ငွေကြေးမထည့်နိုင်ဘူးအဲ့ဒါလို့ဝေယဝိဆကုသိုလ်သူစူးစမ်းလှုပ်ရမြတ်ကဖရာရဲ့ဝေယဝိဆကိုလည်းသူဟာစူးစမ်းပြီးတော့လှုပ်တယ်ရမယံခါမြတ်စွာဘုရားထံစိတ်ကတ်တယ်ရှ िख ိုးတယ်မြတ်စွာဘုရားထံစိတ်ကတ်ရှ िख ိုးအဲ့ဒါလို့ကုသိုလ်ကောင်းမှုတွေလှုပ်တာတည်တဲ့အခါကျတော့ သူရဲ့စိတ်ထက်လောက်ရတေချောင်းသူကကောင်းတဲ့ဒီဘုံရောက်သွားတယ်60တကဘာတန်မြေရဲမှာလဲခဲ့ပြီးဒီကဘာခေါ်ရမဗုဒ္ဓပွင့်တော်မူတဲ့အချိန်မှာရာဇဂျိုမြို့ချမ်းသာကြွယ်ဝတဲ့သူကျွယ်မျိုးတဲမှာသူကလာဖြစ်တယ်တာလာဖြစ်တယ်သူ့ကိုတင်ဆရာလို့နာမည်ပေးထားတယ်
ตรุญญูยูอาภิมนะญูยูဖြစ်တော့ဒီญูยูอาภิเมี้ยเมี้ยတယ်လို့ဆိုရမယ်အဲ့ဒီလိုသင်္ဆရာဆိုတဲ့နာမည်နဲ့ချမ်းသာကျွယ်ဝတဲ့မိသားစုတွေမှာလူလာဖြစ်တဲ့အခါမှာသူတို့ပြမနာတွေကជីညိုလေးစားလေးရှိကြတယ်ပြမနာတွေမှာပညာထက်ပြမနာကြီးတွေပြမနာတွေအလုံးကိုစာသင်ပေးတဲ့ပမောက္ခအကြီးမှုပြမနာကြီးတွေ လုံးထင်ရှားတဲ့ပြမနာကြီးတွေရှိတယ်တပည့်ပြိတ္တမြောင်များစွာအာဝေရာကျန်တွေကိုသင်္ချာပို့ချပေးတယ်ပြမာယုဆိုတဲ့ပုံနာကြီးရှိတယ်ပောက္ခရတာတိဆိုတဲ့ပုံနာကြီးရှိတယ်ဘယင်းတွေကလေးစားပြီးမျိုးစားရာထူးတွေပေးထားတယ်ပောက္ခရတာတိဆိုရင်ဥက္ကဋ္ဌမျိုးရာထူးပေးထားတယ်ကောသလမင်းကြီးကជីညိုလေးစားတဲ့ပုံနာအဲ့ဒီလိုပြမာယုတို့ပောက္ခရတာတိဆိုတဲ့ဒိဋ္ဌံပြမနာကြီးတွေဟာ ဘုရားဗဒာဖြစ်ပြောင်းသွားကြတယ်မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားရဲ့ဆုံးမတရားတော်ကိုနာယူမှတ်သားပြီးသူတို့ဟာမြတ်စွာဘုရားရဲ့တပည့်တော်ကဖြစ်ခံယူလိုက်ကြတယ်အဲ့တော့သူကလူငယ်ဖြစ်တဲ့သင်္ဆရာဆိုတဲ့ပြမနာအဲ့ဒီဆရာကြီးတွေကိုအားကြတယ်သူတို့တောင်ဘုရားရဲ့ဆုံးမကိုခံယူကြတဲ့တာဝကအဖြစ်ခံယူတယ်ဆိုတော့ အမှန်တန်ထူးခြားလို့ပဲဖြစ်မယ်ဆိုပြီးသူကိုယ်တိုင်ဟာမြတ်စွာဘုရားစီသွားစီကံတရားတော်မှာနာမြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုနာယူမှတ်သားပြီးတရားနာရင်ကနေပြီးတော့သူဟာတရားတရားတွေဖြစ်တာလေအဲ့လိုတရားတရားတွေဖြစ်ဦးရမကဘူးမြတ်စွာဘုရားတရားဟောတာကိုအာယုစိုက်ပြီးနားထောင်တဲ့အခါမှာ သူမှာအမှန်မြင်ရင်းနဲ့တန်တရားကင်းစင်ရင်းဆိုတဲ့သောတာပန်ပုဂ္ဂိုလ်အဆင့်ထိအောင်သူဟာရောက်သွားတယ်သောတာပန်ဖြစ်ပြီးတဲ့အခါမှာတဆင့်တက်ပြီးတော့သာသနာပန်ဝင်ဖို့သူကြိုးစားတယ်သာသနာပန်ဝင်တဲ့အခါမှာဆန်ချတဲ့အချိန်လေးမှာတရားနှလုံးသွင်းလိုက်တာဆန်ချတဲ့အဆုံးပါပဲသူဟာထူးထူးခြားခြားတရားကိုကြားရှိစွာအာမထုတ်ရပဲနဲ့ ญาณน่ะဖြစ်ကိုရောက်ရှိသွားတယ်တဲ့အဲ့ဒီလိုထူးထူးခြားခြားနဲ့အသိဉာဏ်ထက်ထက်မြတ်မြတ်နဲ့အောင်မြင်ပေါက်ရောက်သွားတဲ့သင်္ဆရာဆိုတဲ့ပုဂ္ဂိုလ်မြတ်ကသူ့ရဲ့အမှတ်တရားစကားတွေကိုသူပြောခဲ့တာအဲ့ဒီပြောခဲ့တဲ့စကားကိုခုမှတ်သားနိုင်ကြည့်အောင်သူဘာတွေပြောခဲ့တယ်လဲဆိုရင်ယတောအဟံပပ္ပစီတောအဂါရတမအနာဂါရိယ နာဝိသနာမိသင်္ကပ္ပံအနာရိယံဒေါသတံဟိတံသူပြောတဲ့စကားလေးကရိုးရိုးရှင်းရှင်းလေးပဲသူဟာလူဘွားကနေပြီးတော့သင်္ကန်းဟုတ်လာတဲ့နေကစပြီးတော့သူခေါင်းထဲမှာဒေါသနဲ့ပတ်သက်တဲ့အတွေးတွေရာဂနဲ့ပတ်သက်တဲ့အတွေးတွေကိလေသာနဲ့ပတ်သက်တဲ့အတွေးတွေ အဲ့ဒီမာယွန်းနဲ့အတွေးတွေအောက်တန်းကြတဲ့အတွေးတွေကိုသူတခါမှမတွေးမိပါဘူးသူစိတ်ဓာတ်လုံးဝဖြူစင်ပါတယ်သူတွေးမိတယ်ဆိုတာသူလုံးဝဟိုမတိရဘူးဆိုတာထင်းထင်းရှားရှားတွေးမိတာတခုမှမရှိဘူးလုံးဝမတွေးမိဘူးလို့သူတို့ပြောတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့သူကသင်္ကန်းဝတ်ဖို့ဆန်ချလိုက်တဲ့အချိန်မှာပဲရဟန္တာဖြစ်သွားတာဟုတ် ရဟန္တာဖြစ်သွားတော့သူမှာတဏှာရာဂနဲ့ပတ်သက်တဲ့အတွေးလေသူမှာကာမဝိတ္တဆိုတဲ့လောဘနဲ့တွေးတဲ့အတွေးလည်းမရှိဘူး။ဗျာပါဒဝိတ္တသူများကိုနှိမ့်ဆက်လိုတယ်ဆိုတဲ့ဒေါသနဲ့တွေးတဲ့အတွေးလည်းမရှိဘူး။ဝိဟိန္တာဝိတ္တသူများကိုညှဉ်းပန်းလိုတယ်ဆိုတဲ့ဒေါသနဲ့တွေးတဲ့အတွေးလည်းသူမှာလုံးဝမရှိဘူး။မကောင်းတဲ့အတွေးမှန်သမျှသူ့လုံးဝသူ့စိတ်ထဲမှာပေါမလာဘူး။ ကောင်းတဲ့မြတ်အတွေးမှန်တဲ့မြတ်သူအပြစ်ကင်းပြီးတော့မေတ္တာနဲ့တွေးတယ်နော်မေတ္တာနဲ့တွေးတယ်ကရုဏာနဲ့တွေးတယ်မုရိတာနဲ့တွေးတယ်ဥပေက္ခာနဲ့တွေးတယ်ဓမ္မအတွေးတွေဒါသူ့ရဲ့ရင်ထဲနှလုံးထဲမှာရှိတယ်အပြစ်ရှိတဲ့အတွေးတွေသူ့တဏ္ဍာမှာလုံးဝမဖြစ်ခဲ့ပါဘူးဒါဟာမြတ်စွာဘုရားရဲ့အဆုံးအမရဲ့စွမ်းဆောင်ချက်ဖြစ်ပါတယ်ဆိုတာကို သူလိုအမှတ်တရားစကားကိုခုလိုပြောကြားခဲ့တာဖြစ်ပါတယ်အဲ့တော့ခုလို
มาเทียนเนี่ยด้วยมาเทียนสกาเรียกูบอกว่ามาแต่มูสิโซสิเทมาจินูวันตายาโซเฉดเดียวเพราะว่าเนี่ยสหบีโรเปียวจะสุจาราพินุหอยโรดูดูเลยกูเย่บอกว่ามาอามาเทียลีริฮะสิเทนสิได้เดียร์ได้พินุกูบอกว่าก้องอ๋อเพราะว่าหลังจากมาเต็งซ้อมมีมีดูกูเลยโจซาอัตุจาม มาเรียนด้วยมาเรียนสิ่งที่เราหน้าอยู่มาดับบีมีมีดูกูเลยโจซาอัตุเมสโซลูชันเลยเว้ยอะคุลเว้ยชีพวัตรเดมูเน่แต่แกเส้นยังตรงมาดีดีดูดูเลยยาสีจามาพิเศษลูกกูสีมาตานายูจามียาบุรายสมมาได้เนื้อเสียงว่ามาไล่นาไนอ๋อโจซาอัตุไนจามาเสกุนเดดี มิตรบุญอ๋อตัณฑ์วามยาสวาพิยังกว่าฉันตาจาวาสีตัณฑ์วามยาสวาพิยังกว่าฉันตาจาวาสีมิตรยิจันต้องอาภัณฑ์ นิจังยาบาสีมิตรยิจังตุงอาภัณฑ์นิจังยาบาสีเตชิจัมมาเตชิจัมมาสิจันนาสิจันนาลุยสันดาจีบาสีลุยสันดาจีบาสีเตชิจัมมา สิจฉันนาลุยสันดาจีบาสีโหลันดาทุกขะปิงเกจามิดาปุณิยุติงมะมโนตระติตาวิตังปวายันดุตุกันนะกามิดาปุณิยุติงมะสุปังปุอะมิดาดาหูยาวิปาวิงเวลาเมเนยาวิเชยงบังสงยาเยเนา ตาวิธันจึงไม่อดทนโน้มยาจ้าตัดวารุยมโนตรดีมีมีผิวเส้นอิจิเลนดีเยสินปีเต็นเสนาลงดีหัวใจไอหนี้ด้วยไหนตุกขะเป็นอาซาเซนทาวระอิมยาจินตาตายาเป็นหลังฉันนาตุกขะดีหัวกุโมตระจาวันุดีพงหลังดาวันตาเสวียมีวมงดูเลียจินุเวจงผู้เป็นยาโกนิพิเว ตุกันกาลีอัลลีเดยโยเชติมยันปิดดีหูดอยันนันดีปวายันดูกองสวามเตจัยไลวินิจาวาสิโกเตดีเจนิญะจิมาติลุอัตโตชิมบุเมสุรองบีมยักษ์สวาเพ